ျွန်တော်တို့ကတော့ငငယ်လေးကဒီစစ်ပွဲတွေနဲ့ပတ်သက်လို့ရှိရင်ပြောနေကြတာကျွန်တော်တို့ဉာဏ်ကြားနေရတာပေါ့တရားသောစစ်တို့အဲ့တော့တရားသောစစ်တို့အဲ့တော့နာမည်တွေဘယ်လိုပဲတက်တာဟိုဒါတွေကတရားသောစစ်မတရားသောစစ်ဆိုတာတွေကို၌ကကိုရှူတော်မှနေကိုတက်တည်ပြဖို့စစ်ပွဲကိုဝိသေသနာတက်ကြတာအဲ့တော့စစ်ဖြစ်ပြီဆိုရင်တော့ဘာစစ်ပဲဖြစ်ဖြစ်စစ်ရဲ့အနိဋ္ဌာယုံတွေစစ်ရဲ့ဆိုးကျိုးတွေခံရတာကတော့လက်နက်နဲ့ပြည်သူတွေပဲအဲ့တော့ပြည်သူတွေမြေစာပြည်ဖြစ်တယ်ပြည်သူတွေအတိတ်ဒုက္ခရောက်တယ်မြေတွေဖြာတွေအူမဲ့အိမ်မဲ့တွေဖြစ်နေကြတယ်အတိတ်ဒုက္ခတွေဟာဒါစစ်ပွဲကြောင့်ပဲဆိုတာဘယ်သူမှမငြင်းနိုင်ဘူးအဲ့တော့တကယ်ဒီစစ်ပွဲနဲ့ပတ်သက်လို့ကျွန်တော်တို့တွေကဘယ်လိုရှောင်လွှဲနိုင်မလဲဆိုတော့အကောင်းဆုံးနည်းကတော့ဒါကြောင့်နဲ့တရားညီညီနိုင်နိုင်နဲ့တွေ့ဆုံဆွေးနွေးတဲ့နည်းကအကောင်းဆုံးပဲအဲ့ဒါဟာဒါနိုင်ငံချင်းဖြစ်တဲ့စစ်ပွဲဖြစ်ဖြစ်လူမျိုးစုချင်းဖြစ်တဲ့စစ်ပွဲဖြစ်ဖြစ်ဒါအထီးအခိုက်အနာကျင်အနည်းဆုံးနဲ့နိုင်ငံရေးပြဿနာတွေကိုနိုင်ငံရေးနည်းလမ်းနဲ့ဖြေရှင်းနိုင်ရင်တော့အပြစ်မဲ့တဲ့ပြည်သူတွေကိုကယ်တင်နိုင်လိမ့်မယ်လို့ပဲကျွန်တော်